ရက်စွဲမှားခဲ့တဲ့ဆူရှာနဲ့ United တို့ရဲ့ပေါင်းစပ်မှုအကြောင်းတော်တင်ဟန်နဲ့ပွဲမှာနောက်ဆုံးမိနစ်သွင်းကိုကြောင့်ကံကောင်းထောက်မှစွာပဲရှုံးပွဲတစ်ပွဲကိုရှောင်လွှဲနိုင်ခဲ့တဲ့ United တို့ဟာဒီယာတီပရီးမီးယားလိအဆင့်9နေရာကိုရောက်လာနိုင်ခဲ့ပြီးတတိယနေရာက Chelsea နဲ့နံပါတ်သာကွာဟတော့တာဖြစ်ပါတယ်။ဒါဟာဆိုးရွားလာတဲ့ဘောလုံးရာသီနှစ်ခုကိုဖျက်ဆီးပြီးတဲ့နောက် United တို့လမ်းကြောင်းမှန်ပေါ်ကိုပထမဆုံးပြန်လည်ရောက်ရှိလာခဲ့တာပါ။ဒီလိုအခြေအနေမျိုးရောက်လာဖို့ United တို့လှုပ်ဆောင်ခဲ့တဲ့အပြောင်းလဲတွေကအတော်လေးကိုကြီးမားခဲ့ပါတယ်။တင်ပုတ်အဖွဲ့ပြောင်းလဲကစားသမားအပြောင်းလဲများစွာအပြင်အသင်းဝန်ထမ်းတွေအထိပါထိခိုက်ခံပြီးပြောင်းလဲတွေပြုလုပ်ခဲ့ရတာဖြစ်ပါတယ်။တကယ်တမ်းကျတော့လွန်ခဲ့တဲ့၄နှစ်လောက်ကိုပြန်သွားကြည့်မယ်ဆိုရင်2020-21ဘောလုံးရာသီမှာ United တို့ရာသီကိုအမှတ်ပေးစရာအဆင့်2နေရာနဲ့ဆုံးသက်ခဲ့တာဖြစ်ပါတယ်။ဒါအပြင် Ferguson နောက်ပိုင်းအကောင်းဆုံးတိုက်စစ်ဆွမ်းဆောင်ရည်လို့ပြောရမယ်။သွင်းကို83ဂိုးအထိပါရရှိခဲ့တာပါ။ဒါပေမဲ့နောက်ထပ်ဘောလုံးရာသီမှာတော့ United နီးပြဖြစ်တဲ့ Ole Gunnar Solskjaer ဟာထုတ်ပယ်ခံခဲ့ရပါတယ်။အဲဒီလိုထုတ်ပယ်ခံခဲ့ရတဲ့ရာသီမှာလည်း United တို့ရာသီကိုမှအဆင့်6နေရာမှာရပ်တည်နိုင်ခဲ့သေးတာဖြစ်ပါတယ်။ဒါပေမဲ့အဲဒီတုန်းကတော့ Solskjaer ဟာကြမ်းတမ်းတဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရပြီး Watford ကို4ဂိုးတကိုးနဲ့ရှုံးနိမ့်တာလီဗာပူးကို5ဂိုးပြတ်နဲ့ရှုံးနိမ့်ခဲ့တာစတဲ့ပွဲစဉ်တွေကိုသာမိမောင်းထိုးဝေဖန်မှုတွေပြုလုပ်ခဲ့ကြတာပါ United နီးပြရာထူးကိုကံကောင်းထောက်မှစွာနဲ့ရရှိခဲ့တာဖြစ်တယ်လို့ပြောဆိုမှုတွေတောင်ရှိနေခဲ့တာဖြစ်ပါတယ်ဒီလိုဆိုးရွားလာတဲ့ဝေဖန်မှုတွေကြားမှာရာထူးကထုတ်ပယ်ခံရခြင်းအသင်းမှာရှိတဲ့ဝန်ထမ်းတချို့ကတော့ဆူရှာဟာလူအများကြီးကျူးခံရခြင်းထက်တောင်ပိုပြီးထူးချွန်သူပါလို့မှတ်ချက်ပေးသွားခဲ့ကြပါတယ်မော်ရင်ဟိုလိုအကျော်မော်နီးပြထုတ်ပယ်ခံရပြီးခြင်းအသင်းကိုရောက်လာသူဟာတိုက်စုမှုဟောင်းဖြစ်သူလုတ်တက်နေနဲ့ဆူရှာဖြစ်ခဲ့တော့ကအသင်းအမှုဆောင်ချုပ်သူဥက္ကဋ္ဌအဝတ်ဘက်က Old Trafford ကိုရေမောပျော်ရွှင်စေဖို့ပါဆိုပြီးပြောခဲ့ပူပါတယ်အဝတ်ဘက်ပြောခဲ့သလိုဆူရှာရဲ့အစောပိုင်းနှစ်ရက်တွေမှာတော့ Old Trafford ဟာအမှန်တကယ်ရေမောပျော်ရွှင်စရာအတိဖြစ်ခဲ့ပြီးပထမဆုံးပြိုင်ပွဲ18ပွဲမှာ14ပွဲထိနိုင်ပွဲရခဲ့ပြီးနှစ်ပွဲတည်းတပွဲသာရှုံးနိမ့်ခဲ့ပါတယ်အဲဒီရှုံးပွဲတစ်ပွဲဆိုတာကလည်းချန်ပီယံလိဂ်မှာ PSG ကို2-1နဲ့ရှုံးနိမ့်ခဲ့ပြီးအဝေးကွင်းမှာ Rashford ရဲ့ပနယ်တီဂိုးနဲ့ပြန်ပြီးအနိုင်ရခဲ့သေးတာပါအဲဒီရာသီ United တို့ချန်ပီယံလိဂ်ကွာတာဖိုင်နယ်ထိရောက်ခဲ့ပြီး2021ဘောလုံးပွဲမှာဘာစီလိုနာကိုရှုံးနိမ့်ပြီးတဲ့နောက်ချန်ပီယံလိဂ်မှာအောင်မြင်ဆုံးအဆင့်တစ်ခုကိုရောက်ခဲ့တာဖြစ်ပါတယ်တကယ်တော့ဆူရှာရဲ့နှစ်ကာလတွေမှာ United တို့ဖြစ်တင်တဲ့လောက်ဖြစ်မြောက်ခဲ့တယ်လို့ဆိုရမှာပါသူရဲ့ပထမဆုံးကြိုက်တွေခွင့်ရခဲ့တဲ့ဘောလုံးရာသီမှာအဆင့်6နဲ့ဆုံးသက်ခဲ့ပြီးနောက်ရာသီမှာအဆင့်3တတိယမြောက်ရာသီမှာအဆင့်2စသဖြင့်ရလဒ်ကောင်းတွေဆွမ်းဆောင်ပေးခဲ့ပြီးဒါကကွာဒီယိုလာဂျာဂျင်ကလော့တို့ပရီးမီးယားလိဂ်ကိုကြီးစိုးနေချိန်သူဆွမ်းဆောင်ပြခဲ့တာဖြစ်ပါတယ်နောက်ပြီးဒီဆွမ်းဆောင်ရည်ဟာဖာဂူဆန်ခေတ်လုံးမှာ United ကိုရောက်လာတဲ့ဘန်ကာမော်ရင်ဟိုတို့တောင်လိုက်မလုံနိုင်တဲ့ဆွမ်းဆောင်ရည်ဖြစ်ပြီးဖလားပြိုင်ပွဲ6ခုမှာလည်း9ချိန်ထိဆီမီဖိုင်နယ်ကိုရောက်ခဲ့သေးတာပါကံမကောင်းစွာနဲ့ဆိုရှယ်တယောက်ဘာစုဖလားမရခဲ့ပဲ2021ယူရိုပါလိဂ်ဘောလုံးပွဲမှာဗီလာရီယဲကိုပနယ်တီအဆုံးဖြတ်နဲ့ရှုံးနိမ့်သွားခဲ့ပါတယ်ဒီလိုစုဖလားကံခဲ့မှုကပဲဆိုရှယ်အတွက်ပြဿနာတစ်ခုဖြစ်ခဲ့တာပါအဲ့ဒါအပြင်အဲ့ဒီချိန်အသင်းပုတ်ဖွဲ့ရဲ့မယောင်ရာစီလူးချင်းတွေအတွက်သူဟာတစားခါမှာထပ်ဖြစ်ခဲ့သေးတာဖြစ်ပါတယ်အသင်းအတွက်အမှန်တကယ်မလိုအပ်ပဲရိုနယ်ဒိုကိုပြန်လည်ခေါ်ယူခဲ့တာဆန်ချိုဗာရန်တို့ကိုဈေးကြီးပေးပြီးခေါ်ယူခဲ့တဲ့ပုတ်ဖွဲ့ရဲ့အမှားယွင်းတွေအတွက်ဆိုရှာအနေနဲ့မလိုအပ်ပဲဖိအားတွေပို့ပြီးများလာခဲ့ရပါတယ်တကယ်တမ်းဆိုရှာအသင်းကထွက်ခွာသွားရပေမဲ့အဲ့ဒီတုန်းကပုတ်ဖွဲ့တွေခေါ်ယူပေးခဲ့တဲ့ဘဲကစားသမားကမှ United မှာအလုံးမဖြစ်ခဲ့တာကအဲ့ဒီအတွက်သက်သေပါပဲဆိုရှာထွက်သွားပြီးသူ့နေရာကိုယာယီဝင်လာတဲ့ Carrick နဲ့ Rennes တို့လက်ထက်မှာ United ဟာ18ပွဲမှာ10ပွဲထိနိုင်ပွဲပြန်ရခဲ့ပေမဲ့အဲ့ဒီနောက်ပိုင်း United တို့ဆိုရှာလက်ထက်တုန်းကလိုရာသီကုန်မှာဘယ်တော့မှအဆင့်2နေရာကိုပြန်ရောက်မလာနိုင်တော့တာဖြစ်ပါတယ်ဆိုရှာအနေနဲ့ United ကိုရောက်လာတဲ့ချိန်မှာယုံခဲ့တယ်လို့ဆိုရမှာဖြစ်ပြီးအခုလို INEOS ရဲ့စီမံခန့်ခွဲမှုအောက်မှာအာတီတာကိုအာဆင်နယ်တို့ပေးခဲ့တဲ့စိတ်ရှည်မှုမျိုးဆိုရှာရရှိခဲ့မယ်ဆိုရင်တော့